မင်္ဂလာပါညီမနာမည်အမြတ်တနာထွေးပါရှင်ညီမ sharing channel လေးကနေပြန်လည်ကြိုဆိုပါရစေဒီ channel လေးကနေပြီးတော့ ArcGIS နဲ့ပတ်သက်တဲ့ပုဒ်အကြောင်းအရာလေးတွေနဲ့ software tutorial ဗီဒီယိုလေးတွေကိုအပတ်စဉ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့မိတ်ဆွေတို့အတွက်အသုံးတဲ့မယ်ဆိုရင် subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါရစေနော်ဟုတ်ကဲ့ဒီ channel လေးကတင်ဆက်ပေးနေတဲ့ဗီဒီယိုလေးတွေကိုဘယ်လိုတန်းကြည့်ချင်လဲဆိုရင်တော့ notification button လေးကိုပါ on ထားပေးဖို့မမေ့နဲ့နော်ဟုတ်ကဲ့ပါညီမဒီနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့ညီမတို့ ArcGIS ထဲမှာပေါ့နော်ညီမတို့ feature တွေကို label ထိုးတဲ့အခါကျလို့ရှိရင် attribute value တစ်ခုတည်းမဟုတ်ဘဲနဲ့တစ်ခုတက်ပို့ပြီးတော့ပေါ့နော်ညီမတို့ဘယ်လိုမျိုးထိုးလို့ရမလဲနောက်ပြီးလို့ရှိရင်အဲ့လိုမျိုးထိုးတဲ့အခါမှာရောညီမတို့က font size တွေ font color တွေကိုရောညီမတို့ပြောင်းလဲပြီးတော့ဘယ်လိုမျိုးတက်ကြမလဲပေါ့နော်အဲ့ဒီအကြောင်းအရာလေးကိုညီမပြောပြသွားမှာဖြစ်ပါတယ်ဟုတ်ကဲ့အတူတူကြည့်အောင်ပါရှင်ဟုတ်ကဲ့ညီမတို့ခုရောက်နေတာကတော့ ArcMap ထဲမှာပေါ့နော် ArcMap ထဲမှာညီမကဒီမှာလေroad tpk ဆိုတဲ့ shape file လေးတစ်ခုတင်ထားရပေါ့နော်အဲ့ဒီ shape file လေးကိုညီမက label ထိုးပြမှာပါအဲ့တော့じゃဒီမှာညီမဘာတွေ label ထိုးမလဲပေါ့နော်ဒီမှာဆိုလို့ရှိရင်ဒါ land ခွန်ရက်ကိုဆွဲထားတဲ့ shape file လေးပေါ့နော်အဲ့တော့じゃအရင်ဦးဆုံးညီမကရိုးရိုးတန်တန် label ထိုးတဲ့နည်းလေးပေါ့နော်အဲ့ဒါလေးကိုပြပါမယ်အဲ့တော့ကြတော့ဒီမှာပေါ့နော်အရင်ဆုံးညီမ attribute table လေးဖွင့်ပြပါမယ်သူ့ပေါ် right click နှိပ်ပြီးတော့ attribute table နှိပ်လိုက်ရင်ဒီမှာပေါ့နော်လမ်းနာမည်တွေနဲ့ဒီမှာလမ်းမျိုးစားတွေနဲ့ရှိရပေါ့ညီမအဲ့ဒါတွေကိုခွဲခြားပြီးတော့ဒီအဲ့နှစ်ခုကိုပေါ့နော် label တက်ပြမှာပါအဲ့တော့တစ်ချက်ကြည့်ကြည့်အောင်ဒါလေးကိုပိတ်လိုက်တော့မယ်အဲ့တော့ညီမတို့ label တက်တော့မယ်ဆိုလို့ရှိရင်ဒီ feature လေးပေါ်ကို right ဒီ layer ပေါ့နော် layer လေးပေါ်ကို right click နှိပ်ပြီးတော့ညီမတို့ property ခေါ်ပါတယ် properties ခေါ်ပြီးလို့ရှိရင်ဒီမှာ label tab ထဲမှာပေါ့နော် label tab ထဲမှာ expression ဆိုတာရှိရရိုးရိုးတန်တန်ဒီ road name လေးကိုပဲတက်ချင်တယ်ဆိုလို့ရှိရင်တော့ဒီထဲကနေသူ့ရဲ့ဒီ road name ပါတဲ့ field လေးကိုရွေးပြီးတော့ညီမတို့က apply okay လို့ပြောပြီးတော့ဒီမှာ label တက်လိုက်လို့ရှိရင်ရပြီပေါ့နော် right click label feature ဆိုလို့ရှိရင်ဒီမှာ label တက်သွားပြီပေါ့နော်ဒါပေမဲ့ညီမတို့ကကြတော့အခုဟာက field နှစ်ခုကိုတစ်ပြိုင်တည်းတက်ချင်တယ်ပေါ့နော်အဲ့တော့ကြတော့ညီမတို့ဘယ်လိုလုပ်မလဲတစ်ချက်ကြည့်ကြည့်ပါမယ်အဲ့တော့ right click properties ထဲပြန်ခေါ်ပြီးတော့ညီမတို့ကဒီ expression နဲ့ဝင်ပါမယ် expression နဲ့ဝင်ပြီးလို့ရှိရင်ညီမတို့ကဘာလုပ်မလဲဆိုတော့ဒီမှာညီမတို့က and sign လေးပေါ့နော်and sign လေးရယ်ပြီးလို့ရှိရင်ညီမတို့ကဘာရိုက်မလဲဆိုလို့ရှိရင် vb new line ဆိုပြီးတော့ရိုက်ပြီးတော့နောက်ထပ် and sign လေးတစ်ခုနေပေါ့နော်ပြီးလို့ရှိရင်ညီမတို့ကရှုပ်နေမှာဆိုလို့ညီမspace လေးချလိုက်မယ်ပေါ့နော်ပြီးလို့ရှိရင်ညီမတို့ row type ဆိုပြီးရိုက်လိုက်မယ်ဒါဆိုရင်ဘယ်လိုပေါ်မလဲပေါ့နော်တစ်ချက်ပြန်ကြည့်မယ်အရင်ဆုံးညီမရိုက်ထားတာလေးမှန် verify လုပ်ကြည့်ပါမယ်ဒါဆိုလို့ရှိရင် valid ဖြစ်တယ်ဆိုလို့ရှိရင် okay ပေါ့နော် okay တယ်ဒါဆိုရင် okay လိုက်ရင်ဒီမှာ apply လို့နှိပ်လိုက်ညီမတို့ဘယ်လိုပေါ်မလဲဒီမှာအပေါ်ကကြတော့ညီမတို့လမ်းနာမည်အောက်ကကြတော့လမ်းမျိုးစားနဲ့ဒီလိုလေးတွေပေါ်လာပေါ့နော်ဟုတ်ပြီဒါဆိုလို့ရှိရင်ဒီလိုမျိုးနှစ်ကြောင်းတော့ပေါ်သွားပြီပေါ့နော်ဒါပေမဲ့လို့ညီမတို့အယောင်တွေပါရောပြောင်းလို့မရဘူးလားပေါ့နော်အယောင်တွေလည်းပြောင်းလို့ရပါတယ်အဲ့တော့じゃညီမတို့အယောင်လေးပြောင်းတဲ့ဟာလေးကိုစမ်းပြီးတော့လုပ်ကြည့်ပါမယ်အဲ့တော့ expression လေးကိုပြန်သွားမယ်ပေါ့နော်ပြန်သွားပြီးတော့ညီမတို့အခုဘာလုပ်မလဲဆိုလို့ရှိရင်ညီမကဒီမှာ tab ကလေးတစ်ခုခေါ်ထားတယ်ပေါ့နော်ဒီမှာဒီ tab ကလေးဒါကတော့ formatting tag available in ArcMap ဆိုတော့ဒီမတို့ history ကနေပြီးတော့လုပ်ပေးထားတဲ့ပေါ့နော်ဒီ XML ပေါ့နော်ဒီ text formatting tag ရဲ့ XML လေးတွေကိုပြထားတယ်ပေါ့အဲ့တော့ဒီ XML လေးတွေကိုညီမကကြည့်ပြီးတော့နမူနာလုပ်ကြည့်မှာပေါ့နော်အခုညီမတို့ကဘာပြောင်းချင်တာလဲဆိုတော့အယောင်ပြောင်းချင်တာပေါ့အယောင်ပြောင်းချင်တယ်ပြီးတော့じゃနာမည်ကိုညီမတို့ဘိုးလေးလဲတင်လိုက်ချင်တယ်ပေါ့နော်အဲ့တော့じゃအရင်ဆုံးဘိုးတင်တာလေးကိုညီမအရင်လုပ်ကြည့်ပါမယ်အဲ့တော့ကြတော့ညီမတို့ဒီမှာဘိုးတင်တာဆိုဒီမှာဘိုးတင်တဲ့နမူနာလေးရှိရဒါဆိုလို့ရှိရင် तू ကဒီနမူနာလေးအတိုင်းညီမတို့လုပ်ရမှာပေါ့နော်အဲ့တော့ကြတော့ဒါလေးကိုညီမကဆက်လက်မှတ်ပြီးတော့ copy ကူးလိုက်ပါမယ်ပြီးလို့ရှိရင်ဒီထဲကိုသွားပြီးတော့ညီမကဒီမှာဖြည့်လိုက်မယ်ပေါ့နော်ဒီမှာဖြည့်လိုက်မယ်ဒီကောင်ကိုဖြတ်လိုက်မယ်ပြီးမှပြန်ထည့်မယ်ပေါ့နော်ဒီနေရာထဲမှာညီမဒါလေးဖြည့်လိုက်မယ်ဒါလေးဖြည့်ပြီးတော့ညီမဒီ text ဆိုတဲ့နေရာမှာညီမကခုနကညီမလိုချင်တဲ့ field လေးကိုဖြည့်မှာပါအဲ့တော့ဒါလေးကိုညီမဖြတ်လိုက်မယ်delete ဖြတ်လိုက်ပြီးတော့မှညီမကအဲ့မှာ row name ဆိုတာလေးကိုညီမထည့်လိုက်ပါတယ်အဲ့ဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲပေါ့နော်တစ်ချက်လေးညီမတို့ verify လုပ်ကြည့်မယ်မှန်လားဒါဆိုမှန်နေတယ်ဆိုရင် okay apply နှိပ်ကြည့်လိုက်မယ်ပေါ့နော်ဒါဆိုရင်ညီမတို့ဘယ်လိုဖြစ်သွားပြီလဲဆိုရင်ဒီမှာပေါ့နော်အပေါ်ကလမ်းနာမည်လေးကသူကဘိုးလေးဖြစ်သွားပြီเนาะ
အောက်ကပုံမှန်အတိုင်းပေါ်ကဘိုးလေးနဲ့ဖြစ်သွားပြီပေါ့နော်ဟုတ်ပြီအဲ့ဆိုလို့ရှိရင်ညီမတို့ကဘိုးဖြစ်တာတော့ဟုတ်ပြီပေါ့နော်အယောင်ကအတူနေတော့ကြတော့မကွဲဘူးဆိုတော့ကြတော့ညီမတို့ကအယောင်လေးပြောင်းကျင်သေးတယ်ပေါ့နော်အဲ့တော့ကြအယောင်ပြောင်းတာလေးရောဘယ်လိုလုပ်မလဲတစ်ချက်ပြန်သွားကြည့်ကြမယ် expression တွေကိုပြန်ဝင်မယ်ပေါ့နော်ပြီးရင်ခုနနမူနာလေးကိုပဲညီမတို့သွားကြည့်လိုက်အောင်မယ်အယောင်ပြောင်းရင်ဘယ်လိုပြောင်းလို့ရလဲဆိုရင်ဒီမှာပေါ့နော်နှစ်မျိုးရှိတယ်သူက RGB နဲ့ပြောင်းတာနဲ့ CMYK နဲ့ပြောင်းတာနဲ့ဆိုပြီးနှစ်မျိုးရှိရပေါ့နော်ဒီမှာပါဒီမှာ color သူက red green blue ပေါ့နော်ဒီနေရာမှာသူကအနီရောင်အပြာရောင်အစိမ်းရောင်ပြောင်းထည့်ပြီးတော့မှသူကအနီဆိုလဲအနုအရင်အပြာဆိုလဲအနုအရင်အစိမ်းဆိုလဲအနုအရင်နဲ့ပေါ့နော်သူကအဲ့လိုမျိုးညီမတို့ဒီ0 to 255ပေါ့0 to 255 value လေးကိုပေးပြီးတော့အယောင်လေးကိုချိန်လို့ရတယ်အဲ့တော့ကြတော့ဒီဟာလေးကိုညီမတို့အရင်ဦးဆုံးစမ်းကြည့်ကြည့်မယ်ပေါ့နော်အဲ့တော့ညီမကဒီ CLR red ဆိုတဲ့ဟာလေးကိုဒီလောက်ကလေး copy ကူးပြီးတော့ညီမကဒီထဲမှာသွားပြီးတော့ဘယ်နားမှာထည့်မလဲဆိုတော့ဒီဘိုးရဲ့အနောက်မှာသွားထည့်လိုက်မယ်ဘိုးရဲ့အနောက်မှာညီမ paste ချလိုက်မယ်ဒီပြီးလို့ရှိရင်ခုနထဲကိုပြန်သွားပြီးဒီအနောက်ပိတ်ပေါ့နော်ဒီအနောက်ပိတ်ကလေးကိုလည်း copy ကူးပြီးတော့အဲ့ဒါကိုကြတော့ညီမတို့ကဒီဘိုးရဲ့အရှိမထည့်လိုက်မယ်ဘိုးရဲ့အရှိမလေ paste ထည့်လိုက်မယ် paste ထည့်ပြီးတော့ညီမတို့ verify လုပ်ကြည့်မယ်ဒါဆိုမှန်တယ်ပေါ့နော် valid ဖြစ်တယ်ဆိုရင်ညီမတို့ valid ဖြစ်တယ်ဆိုရင်ညီမတို့ okay လိုက်တော့မယ်ပြီး apply နှိပ်ကြည့်မယ်ဒါဆိုရှင်ညီမတို့ဒီမှာအယောင်လေးပြောင်းသွားပါပြီအနီရောင်လေးပေါ့နော်အဲ့အနီရောင်လေးအဲ့အနီညီမတို့အနီရောင်မလို့ခြင်းမူအပြာရောင်လို့ခြင်းလဲဆိုရင်လေဒီမှာ expression မှာညီမတို့ဒီနေရာလေးမှာညီမတို့ blue ရိုက်လိုက်လို့ရတယ်ပေါ့နော် BLUE blue ပေါ့နော် blue ရိုက်လိုက်လို့ရပါတယ်ပြီးရင်ညီမတို့ verify လုပ်ကြည့်မယ် okay ပြီဆိုလို့ရှိရင် okay apply ပြောလိုက်ရင်ဒီမှာအပြာရောင်လေးဖြစ်သွားပါပြီပြီးတော့အစိမ်းရောင်လေးလည်းလုပ်ကြည့်လို့ရပါသေးတယ်အဲ့တော့ညီမတို့အစိမ်းလေးလုပ်ကြည့်မယ်ပေါ့နော်အစိမ်းလုပ်ကြည့်မယ် green GRE and green ရိုက်ပြီးတော့ညီမတို့ verify လုပ်မယ် okay နှိပ်မယ်ပြီးရင် okay apply လို့ပြောရင်ဒီမှာအစိမ်းရောင်လေးဖြစ်သွားပါပြီအဲ့တော့ညီမတို့အဲ့အပြင်ညီမတို့ကခုနပြောတယ်လေ CMYK တွေလည်းလုပ်လို့ရတယ်လို့ပြောတယ်ဒီမှာပေါ့နော်ဒီမှာ CMYK ဆိုတာက cyan magenta yellow black ပေါ့နော်သူ့ရဲ့ value ကကြတော့0 to 100ပဲသွားတယ်ပေါ့နော်ဒီ RGB ကတော့0 to 255 ဒီ range ကိုသူကအနုအရင်ကိုလုပ်လို့ရတယ်ပေါ့ဒီ cyan magenta yellow black မှာတော့0 to 100 ထိပဲလုပ်လို့ရတယ်ပေါ့နော်အဲ့တော့ကြတော့ညီမတို့က format ချင်းကအတူတူပဲဆိုတော့ကြတော့ညီမတို့က color လေးကိုပဲပြောင်းပြီးတော့ရိုက်ထည့်ကြည့်မယ်ပေါ့နော် color လေးနဲ့ number ကလေးကိုအဲ့တော့ညီမတို့အမှတ်ထဲကိုပြန်သွားမယ်ပေါ့ expression နဲ့သွားပြီးတော့ဒီတက magenta လေးရိုက်ကြည့်ပါမယ် green နေရာလေးမှာ magenta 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 လေးရိုက်ပြီးတော့ညီမတို့က255ဆိုလဲသူက100တန်မိုးပဲပေးမှာပဲပေါ့နော်ညီမတို့ကverify လေးမဖြစ်မှာဆိုလို့100လို့ပဲပြောင်းရိုက်လိုက်မယ်ပြီးရင် verify နှိပ်ကြည့်လိုက်မယ်ဒါဆို verify ဖြစ်တယ်ဆိုရင် okay ပေါ့ okay ပြီးရင် okay apply နှိပ်လိုက်ပါမယ်ဒါဆိုရင် magenta အရောင်လေးပေါ့နော်အဲ့မှာအနုရင်ကိုညီမတို့က0 to 100ကြားထဲမှာပြန်ပြီးတော့ချိန်ကစားရမှာပေါ့နောက်ပြီးညီမတို့ cyan လေးလည်းပြောင်းကြည့်ပါဦးမယ် cyan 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 ဆိုလဲအဲ့လိုပဲဒီမှာညီမတို့ verify လုပ်ကြည့်မယ် verify ဖြစ်တယ်ဆိုရင် okay valid ဖြစ်တယ်ဆို okay ပေါ့နော်ပြီးရင် okay applyဒါဆိုရင် cyan အရောင်လေးဖြစ်သွားပါပြီပေါ့နော်အဲ့လိုပဲ yellow နဲ့ black ကိုလည်းဆက်ပြီးတော့ပြောင်းလို့ရပါတယ်0 to 100ကြားထဲမှာကိုကြိုက်တဲ့ range လေးကိုချိန်ပြီးတော့အမျိုးမျိုးပြောင်းလဲယူလို့ရတယ်ပေါ့နော်အဲ့တော့ကြတော့အဲ့အပြင်ကိုညီမတို့ဘာလုပ်လို့ရလဲဆိုလို့ရှိရင်ညီမတို့ size လေးတွေလည်းပြောင်းလဲလို့ရတယ်ပေါ့နော်အဲ့တော့ကြညီမ size ကလေးကိုနည်းနည်းလေးချိန်ပြပါမယ်အဲ့တော့ size ကဘယ်ကချိန်လဲဆိုတော့ဒီထဲကပဲချိန်မယ်ပေါ့နော်အဲ့တော့ကြတော့ဒီ magenta အရောင်ကတော့တိတ်ညီမမကြိုက်တော့ကြတော့ညီမ red လေးပဲပြန်ပြောင်းလိုက်တော့မယ် red ပေါ့နော် red တရားဆိုရင်ဘာရောင်လေးဖြစ်မလဲတစ်ချက်ကြည့်ကြအောင် verify okay okay apply ပေါ့နော်ဟန်ဒါဆိုရင်အညိုပေါ့အညိုလေးရဲ့အနက်လေးရဲ့ပေါ့ဒါလေးနဲ့ခဏထားကြည့်ကြည့်မယ်လို့ရှိရင်ညီမတို့ size ကလေးပြောင်းတာလေးကိုတစ်ချက်ကြည့်ကြည့်မယ်ပေါ့နော်အဲ့တော့ကြတော့ဒီ tab ထဲကိုပြန်သွားလိုက်မယ်ဒီမှာ size ပြောင်းလို့ရတာလည်းရှိတယ် size ကဒီမှာပေါ့နော်သူကကြတော့ဘာလဲဆိုတော့ font name font size
ပေါ့နော်ဒီ font name လေးပြောင်းလို့ရတယ် font size လည်းပြောင်းလို့ရတယ်ပေါ့နော်အဲ့ကြညီမတို့ကဒီ tag ကလေးနဲ့တွားကြည့်ကြည့်မယ်တွားကြည့်ကြည့်မယ်ဆိုအခုညီမတို့ကဘာ copy ကူးသွားမလဲဆိုတော့ဒါလေးပေါ့ font name ရဲ့ size ကိုကူးသွားမယ်ပြီးလို့ရှိရင် copy ပြီးလို့ရှိရင်ဒီထဲကိုသွားပြီးတော့ဒီ expression ထဲမှာညီမတို့ဘယ်နားမှာဖြည့်မလဲဆိုရင်ညီမတို့ဒီနားမှာပေါ့နော်ဒီနားမှာဖြည့်ကြည့်ကြည့်မယ် paste ချမယ် paste ချပြီးတော့ညီမက font name ကို font size ကိုပဲပြောင်းမှာဆိုတော့ဒီ name ကြီးကိုဖြတ်ပြလိုက်မယ် name ကိုဖြတ်ပြလိုက်မယ်နော် name ကိုဖြတ်ပြလိုက်ပြီးတော့လောလောဆယ်ဒီ size နဲ့အဆင်ပြေမပြေတစ်ချက်အရင်ဆုံး verify လုပ်ပြီးတော့စမ်းကြည့်ကြည့်ပါမယ် verify လုပ်မယ် okay apply ဘာတွေဖြစ်သွားလဲမှားသွားတယ်ထင်တယ်နော်ပြန်ကြည့်မယ် expression ကိုညီမတို့ဒီမှာဒီအပိတ်မလောက်ရသေးဘူးအပိတ်မထည့်ရသေးဘူးเนาะအဲ့ဒါကြောင့်မို့လို့ဒီအနောက်မှာအပိတ်ထည့်ရအောင်ပါအတော့ဒီမှာအပိတ်လေးဒီအပိတ်ကလေးကိုထည့်ရမယ်ဒီအပိတ်ကကြတော့ပဲအပိတ်လဲဆိုဒီအပိတ်ပေါ့เนาะဒီအပိတ်ကလေးကိုထည့်ရမယ် FND ဆိုတဲ့အပိတ်ကလေးအဲ့ဒါလေးကိုညီမတို့ copy ယူလိုက်မယ်ပြီးလို့ရှိရင်ဒီထဲမှာဘယ်နားမှာထည့်မှာလဲဆိုတော့သူကခုနနောက်ဆုံးဆိုရှေ့ဆုံးမှာထည့်ရမယ်ပေါ့เนาะဒီနားမှာထည့်ရမှာပါဒီနားမှာ paste ချမယ်ဟုတ်ပြီအဲ့ဆို verify လုပ်ကြည့်မယ် okay ဒါဆိုလို့ရှိရင် apply ကြည့်မယ်နော်ဟုတ်ပြီဒါဆိုလို့ရှိရင် size ကတော်တော်ကြီးနေရပေါ့နော်အဲ့ဆိုဒီ size ကိုညီမတို့ပြန် short မယ်ဆိုမှ expression နဲ့ဝင်ပြီးတော့ညီမတို့ကဒီ size မှာပေါ့နော် size မှာဘယ်လောက် short ရမလဲဆိုလို့ရှိရင်ညီမတို့30လောက်ပဲထားရင်ကောင်းမယ်ထင်တယ် okay လိုက်မယ်နော်verify လုပ်မယ် valid ဖြစ်တယ်ဆိုရင် okay apply ပေါ့နော်ဒါဆိုလို့ရှိရင် site ကကြီးနေသေးတယ်ဆိုလို့ရှိရင်ထပ်လျှော့လို့ရတယ်ပေါ့နော်ဒီမှာညီမတို့30ကနေပြီးတော့6လေးလျှော့လိုက်မယ်သူ့ရဲ့မူရင်းက8ဆိုတော့ကြတော့6လေးလျှော့ပြီးတော့ verify လုပ်မယ် valid ဖြစ်ရင် okay apply နှိပ်ကြည့်မယ်ပေါ့နော်ဒါဆိုလို့ရှိရင်အပေါ်ကဒီ row name လေးက size က9ပေါ့နော်ဒီအောက်ပြီးဘိုးတင်ထားတယ်အောက်က row type လေးကsize ကဒါပုံမှန် size ပေါ့နော်ပုံမှန် size 8ပေါ့အဲ့လိုအနေထားမျိုးလေးနဲ့ရှိမယ်ပေါ့နော်အဲ့တော့ကြတော့ဒီလိုမျိုးလေးညီမတို့ label တက်လို့ရတယ်ပေါ့နော် size အကြီးသေးရတော့ကိုထုံးမဲ့ map ပုံမူတည်ပြီးတော့ကိုယ့်ဘာသာကိုချိန်ပြီးတော့သုံးလာမှာပေါ့နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်တော့ညီမဒါလေးကိုပိတ်လိုက်ပါတော့မယ် okay လေးနဲ့နော်ဟုတ်ကဲ့ညီမဒီနေ့ပြောပြပေးချင်တာကတော့ဒီလောက်ပါပဲရှင်သဘောကျလိုက်မယ်လို့မျှော်လင့်ပါတယ်အဆုံးထိကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ရှင်ထပ်ပြီးတော့သိချင်တာလေးတွေပြောပြပေးစေချင်တာလေးတွေရှိရဆိုလို့ရှိရင်လည်း comment မှာရေးသွားပေးလို့ရပါတယ်နောက်တစ်ပတ်ကျရင်လည်းအသုံးတက်မယ်လို့ထင်တဲ့ဗီဒီယိုလေးတွေနဲ့အတူတူပြန်လာခဲ့ပါအောင်မယ်အားလုံးပဲကျန်းမာပေးကြပါစေဖိုင်မိတ်ပါရှင်